ါလုံးမိုင်းမင်္ဂလာပါခင်ဗျာပရာလောကဝိတုဇလန်တွေကိုတင်ဆက်ပေးရမချိန်ကြာရလို့လာခဲ့ပါပြီဒီညတင်ဆက်ပေးမယ့်ဇလန်လေးကတော့စာရေးသူတာတရဲ့မွေးမောဆွဲဇလန်လေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒီဇလန်လေးမတင်ဆက်ခင်ကျွန်တော်ရဲ့ဒုတိယ channel လေးဖြစ်တဲ့ Family Myanmar channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာဒီ channel လေးကနေဟာတာဗီဒီယိုတွေမိဘမေတ္တာပွဲဇလန်တွေပရာလောကဇလန်တွေနဲ့ပညာပေးဇလန်တွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် Family မြန်မာ channel ရဲ့ link လေးကိုတော့ကျွန်တော်အောက်က description ထဲမှာထည့်ပေးထားပါမယ်ခင်ဗျာဘိုးစော်ကကကျွတ်တို့ထဏောင်းကုန်းသားဗျယာရီပိုင်နဲ့တောင်သူပဲလောက်တာဒါပေမဲ့အနေနာယာရီအားလုံးကဘိုးစော်ကကိုသိကြတယ်သိုံနဲ့မကဘူးဗျမွေနဲ့ပတ်သက်လာရင်လေဘိုးစော်ကဲကိုလှုပ်အားကိုကြတာဘိုးစော်ကဲကလည်းမွေနဲ့ပတ်သက်လို့ကတော့ပိုင်ချက်ပြပိုးထီးတယ်လို့များသူ့စီခေါ်တာလာခဲ့ဗျာအသက်သာပါခဲ့ပါစေတေကိုမတေစီရဘူးဒါကြောင့်ဘိုးစော်ကဲကိုအားကိုကြတာပေါ့ဗျာဘိုးစော်ကဲနဲ့ပတ်သက်လို့ကျုပ်ကိုလူလေးကိုပြောပြရအောင်မယ်ဘိုးစော်ကဲတို့ကတော့ကျုပ်တို့ရွာတောင်ပိုင်းမှာနေတာဗျဝိုင်းကလည်းအကျယ်ကြီးပဲဝိုင်းထဲမှာလည်းတပင်တွေကဆုံးမဗျာမယမ်းပင်မလကပင်ခွေးကြုံပင်တရက်ပင်အုံးပင်တန်းတလုံးပင်အိမ်ကလည်းခေါင်းနှလုံးနဲ့နှစ်ဆောင်မြိုင်အိမ်ကြီးဗျကျုံဝင်ကြီးကိုရေနံတုတ်ထားလိုက်တာနတ်မောင်နေလို့ပြောဘိုးစော်ကကလည်းအရက်သိမ့်မရှိဘူးဗျပုတ်ပြပြနဲ့အညာသားဆိုပေမဲ့အသားကလည်းဖြူတယ်ဘိုးစော်ကရဲ့မျက်နှာမှာအထူးခြားဆုံးကတော့မျက်ခုံးတွေပဲဗျမျက်ခုံးတွေကနတ်မောင်ပြီးတော့ထူထူကြီးတယ်မေးစည်းရဲ့ဘယ်ဘက်မှာတော့မှဲ့ကြီးတလုံးရှိတယ်။ကျုပ်ကအင်မတန်မှဆက်စုတဲ့ကောင်းဆိုတော့ဘိုးစော်ကဲစီကိုမကြမကြာရောက်တတ်တယ်။ကျုပ်ကလည်းဘိုးစော်ကဲကခင်ပါတယ်ဗျ။ကျုပ်နဲ့တွေ့ရင်မိုးရီအကြောင်းကိုမကြခဏပြောတယ်။မိုးရီရဲ့ထူးခြားတဲ့သဘာဝတွေ၊နာနာဘဝတွေရဲ့မိုးရီရဲ့ဆက်နွယ်မှုတွေ။အောင်လန်းပညာနဲ့မိုးရီနဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့ဗျာ။တရက်မှာတော့ဘိုးစော်ကဲကပြောတယ်။တတိမနက်ဖြန်ဘိုးကိုလှိမ့်မောင်းပြီးတော့ဆက်သမောင်ကိုလိုက်ပို့မလားပို့မယ်လေဘိုးအခုရကျုပ်အားနေတာပဲကျုပ်ကပြန်ပြောတော့ဘိုးစော်ကဲကဝမ်းသာသွားပြီးတော့အေးဒါဆိုရင်တော့မနက်ဖြန်ဆော့ဆော့လာခဲ့ကွာကိုညာတို့ငွေစိန်တို့ကိုလည်းပြောခဲ့အောင်နော်ဟုတ်ကဲ့ပါဘိုးအပားနဲ့မေကိုကျုပ်ပြောခဲ့ပါမယ်ဘိုးစော်ကဲရဲ့နှွားကြီးတွေကအကြီးကြီးတွေဗျဘိုးကြီးတွေကလည်းနောက်ကိုကောက်ထွက်နေတာအဖြူကြီးကိုအော်ဖြူလို့ဘိုးကခေါ်တယ်အနေကောင်ကြီးကိုတော့ကြောက်နေလို့ခေါ်တယ်။ကျုပ်ကတော့ဘိုးစော်ကဲကိုလှဲပေါ်တင်ပြီးတော့လှဲမောင်းခဲ့တာပေါ့ဗျာ။ဆက်သမောင်ကကျုပ်တို့ရွာထဏောင်းကုန်းနဲ့တော့နည်းနည်းလေးလှမ်းသေးတယ်။မီးလောင်ကုန်းတို့ငွေရင်းကုန်းတို့ဓာတ်တွေကိုကြော်ပြီးမှဆက်သမောင်ကိုရောက်တာ။ငွေရင်းကုန်းနဲ့ဆက်သမောင်ကြကတော်တော်ဝေးသေးတာ။ထဏောင်းတွေကိုကြော်သွားရတယ်။ဘိုးစော်ကဲရဲ့နှွားကြီးတွေကတော်တော်ကိုလိမ်မာတာ။အော်ဖြူရောကြော်နေရောလှဲဆွလှုပ်ကောင်းတဲ့ကောင်းကြီးတွေဆက်တမြောင်ကိုရောက်တော့ဆရာတော်ကြီးဦးတိတ်ခရဲ့သာသနာလင်္ကာရကျောင်းကိုမောင်းပြရတယ်။ဘုံကြီးဦးတိတ်ခကဘိုးစော်ကဲရဲ့အကိုဝန်းခွဲတော်တယ်လေဗျာ။ဘိုးစော်ကဲကတော့သူ့အကိုဘုံကြီးကိုလာဖူးတာ။လှူစရာတွေလည်းလှူတာပေါ့ဗျာ။ဘုံကြီးဦးတိတ်ခရဲ့ကျောင်းကရွာအရှိပိုင်းမှာဗျာ။ဘုံကြီးကျောင်းဝင်းရဲ့နောက်ဘက်မှာယာကွန်းတွေပဲရှိတာ။ဘိုးစော်ကဲနဲ့ဘုံကြီးဦးတိတ်ခတို့စကားပြောနေတော့မှပဲကျုပ်ကကျောင်းတိုင်တလုံးကိုမှီပြီးတော့နားထောင်နေရတာပေါ့ဗျာအဲ့ချိန်မှာပဲနှောင်းဝေဝေးဆိုတဲ့ကျောင်းအနောက်ဘက်ကကျေးဇူးတန်ကိုကြားလိုက်ရတယ်ဟဲ့ဒါဘာတော့သူမနာရွာထဲကဖြစ်မယ်ရွာထဲမှာဘာဖြစ်လို့တော့ဘုံကြီးဦးတက်ကကိုရင်သူမနာကိုလှမ်းမိတာအနောက်ပိုင်းကတက္ကမကြီးတော်စီရဲ့သားကိုပေါ့စီပိုးထိပ်ပြီးဆုံးသွားလို့တယ်ဗျာဟေးပေါ့စီဟုတ်လားတောက်ကျူးတော့နေရောကွာဒီကလေးကလွတ်လိမ်မာတာကွာဖြစ်မှာဖြစ်ရလေကွာဗမာပိုးထိတာရဲတုံးသူမနာဟမ်တောထက်သွားတာလေဖေဟာတောထဲမှာထိလာတာတော့ပြောတယ်ဟေးတောထဲမှာတင်တည်တာလားမဟုတ်ဘူးဗျာအိမ်ရောက်ပြီးတော်တော်ကြာမှတည်ရတယ်ဖေဟာဟေးဆရာတွေဘာတွေကောမပြညာဘူးလားပြင်းနေတယ်ဖေဟာရွာမြောက်ပိုင်းကဆရာယုံကုတာမရတော့ဘူးလေဖေဟာအင်းကိုယုံကလည်းတော်ပါတယ်အစိတ်ပြန်သွားလို့ရှိမှာပါဘုံကြီးနဲ့ကိုရင်သူမနာတို့ပြောဆိုနေတာကိုဘိုးစော်ကဲရောကျုပ်ရောငြိမ်ပြီးနားထောင်နေကြတာဘိုးစော်ကဲကတော့
မျက်စိမှိတ်ပြီးငြိမ့်နေတယ်။နောင်ဝေဝေးဆိုတဲ့အာဓုပချလာတဲ့ကျေးဇူးတန်ကတဖြည်းဖြည်းနဲ့နေလာပြီ။အရှင်ဖျားပြောတဲ့ပေါက်စီဆိုတာမသိသေးဘူးဖျား။အခုမင်းမှန်သွားပြီးတော့ဒီကိုယူလာခန်းလိုက်ပါဖျား။တပည့်တော်ကုတ်ပေးပါမယ်။ဟေးဟုတ်လားဆိုကေ။ဟဲ့တူမနာမင်းမှန်လှုပ်ဆန်းမင်းမှန်သွားပြောလိုက်။ဘုန်းကြီးကအခုချက်ချင်းယူခိုင်းရမယ်လို့ပြောလိုက်ကွာ။ကိုရင်ပညာသားမီးတို့ကိုရင်ကုမာရာတို့ကခေါ်သွား။တပည့်တော်လည်းလိုက်သွားမယ်ဖျား။အေးကောင်းလိုက်တာတည်းကောင်းတယ်။နေုံကွာနေုံ။ကိုရင်သုံးမနဲ့ကျုံနဲ့ကြောင်းနောက်ဖက်ကနေပြေးထွက်ပြီးတော့အာသူပါချတဲ့လူတွေကိုလှမ်းအောင်လိုက်ကြတယ်။အာသူပါချတဲ့လူတွေကျုပ်တို့ကိုလှည့်ကြည့်ကြတယ်။သူတို့အကြည့်တွေကကျုပ်တို့ကိုနားမလည်သလိုကြည့်နေကြတာ။တည်တဲ့လူရဲ့အမိကတော့အော်ဟစ်ပြီးငိုနေတာပေါ့ဗျာ။တားကြီးအမေကိုထားခဲ့ပြီလားကွယ်ဟမ်ကျွတ်တို့ကတော့အာသူဝါချတဲ့လူတွေရဲ့ရှိမှပိတ်ပြီးရလိုက်ကြတယ်ကိုရင်တွေဘာလုပ်တာလဲဟာတတိပါလားတတိဘာဖြစ်လို့လဲကွာဟဲ့ကောင်တွေသူများຢာထဲမှာမရရဘူးကွာအာသူဘကိုလှုပ်ထားလှုပ်ထားငြိမ်မထားနဲ့ကျုပ်ကအကျိုးအကြောင်းကိုမြင်မြန်လေးရှင်းပြရတာပေါ့ဗျာဒီလိုဗျကျုပ်နဲ့ဘိုးဆော်ခဲကဆရာတော်ကိုဖူးဖို့တော့ဖုန်ကြီးကြောင်းထဲမှာရောက်နေတာအခုဘိုးစော်ကဲကပြောလို့လာပြောရတာပါပိုးထိတဲ့လူကမသိသေးဘူးတဲ့ဟာဟုတ်လားအဲ့ဒါအခုချက်ချင်းကြောင်းထဲကိုယူခဲ့ဖို့ဆရာတော်အမိန့်ရှိလိုက်လို့လာပြောတာပါဟေးဘိုးစော်ကဲရောက်နေတယ်လေကွာပေါက်စီမသိသေးဘူးဟုတ်လားဟုတ်လို့လားကွာသိနေပါပြီဗျာအတူပါချတဲ့လူတွေကတယောက်တစ်ပေါင်းနဲ့ဝိုင်းပြောနေကြတယ်ဟဲ့ကောင်တွေစကားရှိမနေနဲ့ဆရာတော်အမိန့်အတိုင်းလောက်ကြကွာကဲလာကြောင်းထဲဝင်မယ်ဆက်တမြောင်ရွာကောင်းကိုပါခွေးကပြောလိုက်တော့မှကျုပ်နဲ့ကိုရင်သုံးပါးကရှေ့ကဝင်နေအခေါင်းထန်လာတဲ့လူတွေကနောက်ကနေလိုက်လာကြတယ်အတူပါပိုးတဲ့လူတွေကလည်းဝင်ပြီးလိုက်လာကြတာပေါ့ဗျာကျောင်းဝင်ထဲကိုရောက်တော့ပိုးထိတဲ့လူရဲ့အလောင်းကိုမှပြီးတော့ကျောင်းဘော်ကိုတင်ခိုင်းလိုက်တယ်လူတွေကလည်းဝိုင်းကြည့်နေကြတယ်ကဲအားလုံးထိုင်ကြထိုင်ကြဘုံကြီးဦးတိတ်ခါကအဲ့လိုပြောလိုက်တော့မှထိုင်ချလိုက်ကြတယ်ဘိုးဆော်ကဲကတော့တကူလုံးပြာနှမ်းနေတဲ့အလောင်းကိုတည်တည်ချာချာကြည့်ပြီးတော့သူ့လွှဲထားတဲ့လွယ်အိတ်ထဲကအင်းလက်ကိုင်ပေါ်ဝါကြီးတစ်ထည်ကိုထုတ်ယူလိုက်တယ်။ပြီးတော့မွေးကိုက်ခံရတဲ့ခြေတလုံးကအပေါက်ကလေးနှစ်ပေါက်အောင်မှာမှတ်ပြောရတဲ့ရွက်ကိုခင်းခန့်လိုက်တယ်။ပြီးရနေပဲဆန်းဆန်းကြီးဖြစ်နေတဲ့ကိုပေါ့စီရဲ့ခေါင်းကထိုင်ပြီးတော့ဂါရာရီမန်တန်တွေကိုရွတ်တော့တယ်။မန်တန်ရွတ်ရင်းနဲ့လက်ထဲမှာကင်ထားတဲ့အင်းလက်ကိုင်ပေါ်ကိုလည်းဝေရမ်းနေတယ်။ခဏကြတော့ကိုပေါ့စီရဲ့အလောင်းကြီးကိုခေါင်းကနေစပြီးတော့လက်ကင်ပွားနဲ့ပဲရိုက်ချလိုက်တယ်။တဖက်ဖက်နဲ့အလောင်းကိုရိုက်ချနေတဲ့လက်ကင်ပွားကထွက်လာတဲ့အတန်တွေကိုကြားနေရတယ်။ဘိုးစော်ကရဲ့မန်တန်ရွတ်တိုင်လည်းကြားနေရတယ်။ဖုန်ကြီးဦးတိတ်ခါရောကိုရင်တွေရောရွာထဲကအာသူဝပို့ပါလာတဲ့လူတွေရောငြိမ်မိကြည့်နေကြတာပြု။အပြုတ်ကြရင်တော့မှအတန်ကြားရတော့တယ်။ဟောခေါင်းကနေတဆင်မျက်နှာကိုရိုက်ချနေပြီ။ဟာမျက်နှာကပြာနှမ်းလိုက်တဲ့အယောင်တွေရော့သွားပြီးတော့သူ့အယောင်ပြန်တန်းလာပြီကြည့်နေတဲ့လူတွေကလည်းတယောက်ကိုတယောက်လက်တုပ်ပြီးပြောပြကြတယ်ဘိုးဆော်ကဲကတော့မန်တန်ရွတ်လိုက်လက်ကင်ပွားနဲ့ရိုက်ချလိုက်လုံနေတာပေါ့ဗျာကိုပေါ့စီရဲ့လောင်းကရေမှတ်ပေါ်မှာလက်နှစ်ဖက်ရှက်တင်ထားတယ်တဖြည်းဖြည်းနဲ့ဘိုးဆော်ကဲရဲ့အစိတ်ချတာဒူးကောင်းထိကိုရောက်လာပြီပြောအလောင်းရဲ့အပေါ်ပိုင်းကပြာနှမ်းတဲ့အယောင်ကြီးကလည်းပျောက်လာပြီဟောတဖြည်းဖြည်းနဲ့ဘိုးစော်ကရဲ့မန္တန်ရွတ်တန်ကပို့ပြီးကျလာတယ်။ရိုက်နေတဲ့လက်ကင်ပွားကဒုစိအောက်ကိုရောက်လာပြီ။ဟာအစိတ်တွေအစိတ်တွေထွက်ကြလာပြီဗျ။မွေးဆွဲအရာလေးနှစ်ခုကနေမဲမဲအရည်တွေကစီးကျလာပြီဗျ။အောက်ကခင်းထားတဲ့ငပြိုရက်တွေကိုကျလာတာ။ဟာအစိတ်တွေဟိ။ဝိုင်းကြည့်နေတဲ့လူတွေကတိုးတိုးတက်တက်နဲ့ပြောကြတာဗျ။ဘိုးစော်ကကတော့မန္တန်တွေရွတ်ရင်နဲ့လက်ကင်ပွားနဲ့ရရင်ပဲဗျနောက်ဆုံးမှာတော့အစိတ်တွေကုန်သွားတယ်အလောင်းတစ်ခုလုံးလည်းတွေးအောင်ပြန်လွှမ်းလာတယ်ဘိုးစော်ကအလောင်းရဲ့ခေါင်းအိမ်မှာပြန်လာရက်ပြီးတော့မန်တန်ရွတ်တယ်အလောင်းကတော့စောစောကားလောက်တောင်းတောင်းကြီးမနေတော့ဘူးဟောလှုပ်လာပြီလှုပ်လာပြီကြည့်နေတဲ့မိန်းမတစ်ယောက်ကပြောလိုက်တာဗျဟုတ်တယ်ဗျကိုပေါ့စီရဲ့လက်ကလေးတွေစပြီးလှုပ်လာပြီဟောအသက်ပြန်ရှူပြီဗျရင်ဘက်ကလည်းနှိမ့်လိုက်မြင့်လိုက်ဖြစ်လို့ဗျခဏနေတော့ဘိုးစော်ကဲက
ကိုပေါ့စီရဲ့မျက်နှာကိုကြည့်ပြီးတော့မန်ပေါ့စီမန်ပေါ့စီလူကလေးမန်ပေါ့စီလို့အတန်ကြင်ကြင်နဲ့ခေါ်လိုက်တယ်ဟောဖွင့်ပြီပြောဖွင့်ပြီကိုပေါ့စီရဲ့မျက်လုံးတွေဖွင့်ကြည့်ပြီသူ့ကိုဝိုင်းအောင်ကြည့်နေတဲ့လူတွေကိုကြည့်တယ်ပြီးတော့ဘိုးဆော်ကဲကိုကြည့်တယ်ပြီးတော့ဆရာတော်ဦးတေခါကိုကြည့်ပြီးလက်အုပ်ချီတယ်အမေရေတောက်ချင်တယ်တိုက်လိုက်တိုက်လိုက်နည်းနည်းချင်းစတိုက်ဘိုးဆော်ကဲကခွင့်ပြုတော့မှရေတစ်ခွက်ခတ်ပြီးတိုက်တယ်ဘိုးဆော်ကဲကပခုံးကနေမှပြီးတော့ထုတ်ပေးလိုက်တယ်ဟောထိုင်နိုင်ပြီဗျကိုပေါ့စီထိုင်နိုင်သွားပြီဗျကိုပေါ့စီကထနိုင်တယ်မောင်ပေါ့စီနေကောင်းရဲ့လားဘိုးဆော်ကဲကမေးတာဗျဟုတ်ကဲ့ဘိုးနေကောင်းပါတယ်ခေါင်းထဲမှာတော့နည်းနည်းလေးနှောင့်နေတာပဲရှိတယ်ခဏဆိုရင်ကြည်သွားမှာပါကွာဘိုးဆော်ကဲကအဲ့လိုပြောလိုက်ပြီးခဏကြာတော့ဂျွာသားနှစ်ယောက်ကကိုပေါ့စီကိုတွေ့ပြီးတော့လမ်းလျှောက်ပေးကြတယ်ဆရာတော်ကရွာသားတယောက်ကိုခေါ်ပြီးတော့ငှပြောပတ်ထဲကိုကြလာတဲ့စိတ်ကိုတည်တည်ချာချာထုတ်ပြီးတော့မြေကြီးနဲ့နဲ့တိုးပြီးတော့မြှုပ်ခိုင်းလိုက်တယ်။ကိုပေါ့စီကိုထိတ်လာတဲ့ခေါင်းကိုဖြတ်ပြီးတော့ចောင်းဝင်းထောက်မှာပဲမီးရှို့ပစ်လိုက်တယ်။ခဏနေတော့ကိုပေါ့စီနဲ့သူ့အမေတော်စီတို့ကတော့ဘိုးစော်ကဲကိုကတော့ကြတယ်။ရွာသားတွေကလည်းရောပြီးတော့ဘိုးစော်ကဲကိုကတော့တယ်။ဘုံကြီးဥဒိခကိုလည်းကတော့တယ်။ပြီးတော့မှတေးရွာပြန်ကိုပေါ့စီကိုရွာထဲကိုပြန်ခေါ်သွားကြတယ်။နေနေဆောင်တော့ကျုံနဲ့ဘိုးစော်ကလည်းတနောင်းကုန်းကိုပြန်ခဲ့ကြတယ်။နောက်တစ်ခါကျုံတာကတော့ဗန်ဝေးကုန်းပါဗျ။ယာထဲကိုဆင်းရင်းနဲ့ပို့ထိတာ။မနဲ့ဆော့ဆော့ယာထဲမှာပေါင်းထုတ်ဖို့အသွား။ပိုးနံချုံကြီးနာကနေကိုက်လိုက်တာ။ဘိုးစော်ကကိုအပြေးတော့လာပေးကြတယ်။ကျုံလည်းလိုက်သွားတာပါဗျာ။ပို့ထိတာကဘိုက်ဖို့တင်မောင်လို့ခေါ်တဲ့လေးလေးတင်မောင်ဗျ။လူကခါဝါဝါဘိုက်ကလည်းခက်ရွှဲ။ကျုံရောက်တော့အင်ရှိခန်းမှာဆန့်ဆန့်ကြီးပဲ။တတိလည်းမရှိတော့ဘူးတကူလုံးကလည်းပြာနှမ်းနေပြီဘိုးစော်ကမန်တန်နဲ့ရွတ်ပြီးတော့လက်ကင်ပွားနဲ့ရိုက်ပြီးအစိတ်ချတယ်အစိတ်ကလုံးဝမကြဘူးဘိုးစော်ကဝိုင်းကြည့်နေတဲ့လူတွေကိုလိုက်မလာနဲ့လို့ပြောပြီးတော့တတိမင်းဘိုးနဲ့လိုက်ခဲ့ကွာကျုပ်ကိုအဲ့လိုခေါ်ပြီးတော့ကျုပ်လိုက်သွားတယ်ဘိုးစော်ကအိမ်ကောင်းရင်ဝိုင်းတောင်းကိုသွားပြီးတော့မန်တန်နဲ့ရွတ်တယ်ခဏကြာတော့ဘိုးစော်ကရဲ့အရှိတလန်ကွာတော့ကမြေကြီးပေါ်မှာတွင်းပေါက်ကြီးတစ်ခုဖြစ်သွားတယ်။အဲ့ဒီတွင်းပေါက်ကြီးကနေပြီးတော့ဟာမိုးလေးတွေပြိုမိုးလေးတွေမိုးဖြူလေးဗျာ။ဖွေးစွန့်နေတာပဲ။အရှိကလူကြီးတစ်ထွန်းလောက်ရှိမယ်။ကိုလမ်းမှာဆယ်လမ်းမလောက်ပါဗျာ။တွင်းလေးတွေကနေထွက်လာပြီးခွေးနေတာ။အဲ့ဒီမိုးဖြူလေးထွက်လာတော့ဘိုးစော်ကမန်တန်ရွတ်တာကိုရိုက်လိုက်တယ်။ပြီးတော့မိုးဖြူလေးကိုစိုက်ကြည့်ပြီးကျုပ်ကိုပြောတယ်။တတေဟိုနားကဝစင်းကိုင်းလေးကိုတွားယူစမ်း။ကျုပ်ကခလန်းလန်းကဝစင်းကန်းလေးကိုပြေကောက်ပြီးတော့ဘိုးစော်ကဲကိုပေးလိုက်တယ်။ဘိုးစော်ကဲကကျုပ်ကိုပြောတယ်။တာတေဒီမှာကြည့်။ပြောပြောဆိုဆိုနဲ့ဝစင်းကန်းလေးရဲ့ထိပ်ဖြားကိုမွေဖြူလေးရဲ့ရှိကိုထိုးပေးလိုက်တယ်။မွေဖြူလေးကလှစ်ခနဲ့ရွေ့သွားပြီးတော့ဝစင်းကန်းလေးရဲ့ထိပ်ဖြားကိုပေါက်ချလိုက်တယ်။ဟာဝစင်းကန်းလေးတစ်ချောင်းလုံးချက်ချင်းမချောက်သွားတာ။မီးကျွမ်းတယ်လို့ဖြစ်သွားတယ်။မြင်လားတာတေအစိမ့်ဘလောက်ပြင်းနေဆိုတာ။ဟုတ်ကဲ့ဖူ။ဒါကနဂါကရိုးရိုးမွေမဟုတ်ဘူး။ကဲမွေတို့ရဲ့ဘရင်နဂါလေးဗျာ။ဒီရွာသားတယောက်ကိုမွေတကောင်ကကြိုက်သွားလို့ပါ။ကျုပ်အစိတ်ချတာဘလို့မှချလို့မရဘူး။နဂါလေးရဲ့မိန်းနဲ့ကြိုက်သွားတဲ့မွေကိုလှုပ်ပြီးတော့အစိတ်တွေပြန်ဆုပ်ခိုင်းပေးပါ။ကျုပ်မောင်စော်ကဲကမြစ်တာရက်ခံပါတယ်။အမြန်ဆုံးကဲတင်ပေးပါနဂါလေးဗျာ။ဘိုးစော်ကဲကလူတယောက်ကိုပြောတယ်လို့ပြောနေတာ။မွေဖြူလေးကသူ့ထွက်လာတဲ့တွဲမောက်ထဲကိုပြန်ဝင်သွားတယ်။ကဲလာတတေအဲ့လိုပြောပြီးတော့အိမ်မော်ကိုပြန်တက်သွားတယ်ပြီးတော့ငှပြောရွက်ကိုမုတ်ဆွဲအရာအောက်မှာခံထားလိုက်ပြီးတော့လူတွေကိုခက်ဝေးမှတွားနေခံလိုက်တယ်အဝင်ဘက်မှာလည်းလူတယောက်မှမနေဘူးပြောတယ်ဘသူမှဘာမှဝင်မလုပ်ဖို့ကိုလည်းဘိုးစော်ကဲကတည်တည်ချာချာမှားတယ်ပြီးတော့မန်တန်တွေကိုရွတ်တယ်တိတ်မကြပါဘူးဗျာလှေကားကနေတရွေ့ရွေ့နဲ့တက်လာတယ်နဲတဲ့မူဘွေးကြီးမှမဟုတ်တာလူတွေဆိုတာလမ်းမီနောက်ကိုဆုတ်သွားကြတယ်ဘိုးစော်ကဲကမန်တန်ကိုပဲအဆမပြတ်ရွတ်နေတာမဘွေးကြီးကလည်းအိမ်ပေါ်စင်းကိုတက်လာပြီးတော့ဆန်းဆန်ကြီးလဲနေတဲ့ကိုတင်ဝင်းရဲ့ခြေတော့ကမွေဆော်ရံနှစ်ခုပေါ်ကိုပစက်နဲ့တိတ်ပြီးတော့အစိတ်တွေဆုတ်ယူတယ်ခဏနေတော့မဲမဲအရေတွေကအဆွေရံနှစ်ခုကနေထွက်ကြလာတယ်မဘွေးကြီးကအစိတ်တွေကိုတေးချာကြည့်ပြီးတော့မှတွန့်လင်တွန့်လင်နဲ့အိမ်ပေါ်ကနေပြန်ဆင်းသွားတယ်ဒီတော့မှပဲဗန်ဝေးကုန်းသားတွေကလည်းအသက်ရှူနိုင်တော့တယ်ဘိုးစော်ကဲကတော့တကူလုံးပြတ်နေတဲ့အစိတ်ငွေတွေကို
ตู้เย็นละไก่บัวเนี่ยเอาไรเดพี่เราใช้ชาเดภาษาการนี่เลยมันดันในกูมันเพี้ยชุดเดที่เรามาไปไปบุกกูเดินวันเย่ไม่ไปแต่อาตาอย่างอ่ะเปล่าตัวพี่เราตู้ยังเปลี่ยนร้านละเลยขณะนี้เรากูเดินวันที่เปลี่ยนยาลาบีท่าทางเนี่ยเชี่ยวตรงพี่เรางั้นไม่อยากตอบเลยเช่นนี้อารมณ์กองตัวพี่ใช้ชาอย่างพี่สุรามาผู้สกแกก็ท่านน้องกูเปลี่ยนเนี่ยเจ้าเลยผู้สกแกในชาวกูเปลี่ยนเลยแค่เดผู้สกแกสุเลยอีกูรอเจ้ากับสุเลยตั้งรวยรู้บ่ปะตาดีอะคุณลามในเราลาสันติยาก็แต่ในหุ่นนี้จ้าเลยไอ้นี่มามวยหมดแต่ลุยอะไรปุ๊บไปยังเสียรู้เนี่ยงานเนี่ยตายไม่มีรอเสียรู้เจ้ามามวยหมดแต่ไปไหมไม่มาเว้นแต่ท้ากว่ามวยหมดแต่ท้ายเองมวยใกล้หลุดตัวลงแต่ยังสวยไม่ดีบุอายุที่ตัวเองติดไหนเนี่ยอายุไม่ถี่เนาะไม่ตีบุกว่าโอเคบุเจ้าเอ็งนี่มวยหมดหลังแต่ป่าไหมถ้าก็อันนี้ลูกไม่อยากบุกว่าลาสันเตียนี่แต่งนิ่งหนุ่ยจ้ามาลูกอยากได้มวยหมดแต่ไม่ลูกอารมณ์งาเสียชีเดียบแต่ผู้เรื่องถ้าแต่ไม่อยากบุลูเลยผู้สกแกก็เปลี่ยนเลยเสียเราจะเอาได้จีอพอได้มาลูกได้พารีลูกรู้สึกรอจีมันลูกทันอยู่ลูกเลยจีวิมันลูกเองถ้าไม่หมดแต่บีเพี้ยอยู่อะไรพี่รอกูรังอัดจีจูเพี้ยวไหนจีมันลูกทันอยู่กูเตะตีเล็กเสียพี่รอกูรังอัดจีเนี่ยจีนี่ยังไปยาเลยไอ้ราบมีสารลูกพี่รอเพียงไหนต้องยาเลยเพียงไหนเนี่ยลูกเนี่ยก็มาไม่ยาผู้ยาลูกเนี่ยเพียงไหนก็ติดมองมันยาเลยมวยหมดตัวเนี่ยเฉยจีมันลูกเองเฉยมันต้องไหนลีไหนเราท้าพี่รอไปผิวสาก้าออกมาแค่เนี่ยอพอกาอันนี้จะทักกี่มีรออะไรประมาณที่พูดหนาเรื่องนี้เส้นตัวองค์นี้ประมาณรอกูกูรันไอ้ชิ้นเนี่ยเราท้าเลยเพียงไหนก็ท้องยาเลยจู่ๆดีกาโรมันนี่กันเลยก็มันนั่นจะพูดเต็มมีรอลุจะทายาเลยอันนี้มันแตงกูยืบไปรอพยองในงาทลายไม่งูปัสสาวะสู้อยู่มิวชายาเลยกาทายุไลพยองไม่งูสู้อยู่ไปรอมิวชาเลยเนี่ยเว้ยมันน่าเล่นลุยาด่าแต่พี่ๆเนี่ยพยองในงาตุตุลาเลยพยองในต้องมุ่งตัวบนนาเจนในใจมาจงน่าได้มามวยตัวนานีจ้าเนี่ยเลยชีวิตสุดเด็ดแต่หนุ่ยเลยจ้าเนี่ยเลยพยองในกงตัวรอองที่บ่มาเต็นในเรื่องไม่สั่วพยองในนี่กูชิบไปรอองี่เดียวเทองี่กูกองเอาตัวยาเลยอ๋อจุดเปลี่ยวผมไม่หนีได้องค์ที่ก้าเชื่อเป็นเดียร์นิจาบมาดีใจติดทารำหัวผู้ยางับเปลี่ยวนับพี่เน่ป่วยเปลี่ยนทายาละมวยหมดแต่ดาอารมณ์ไปตัวรอผู้สกแกก้าเจ้าดูกูเตี้ยวเชิงขมิดเลยป้าจารุป้ามีโนเจ้าดูมวยตัวนั้นจ้าอะไรผู้เย่จุดเปลี่ยวละกูผู้สกแกก้าเก่าเนี่ยมีเปลี่ยนเปลี่ยวเลยแต่ส่วนโนตาดีมีมวยหมดองตัวบีเจ้าเล่หวานตัวตาระบอยาเมนูกูมวยยามกไก่ผู้ช่องตัวเลยไหมแต่แกรู้ตอนนี้มีลูกใกล้นะมาเมนูมันตีรับบุแต่พี่เมย์อายุที่ตัวเองเนาะอันนี้ใช่เด้เจ้าดูอารมณ์ผู้สาวแกเปล่าละกูน้าทำในจ้าทำแบบยามวยใกล้ขยันได้ตัวด้วยส่วนยังตัวรู้กูตัวเองแล้วเนี่ยตัดชาเลยป่ะสาวๆก็เมนูยุติธรรมนั่งกูไปยุบไปเนาะตัดชาป่ะใส่จ้าป่ะเลยไหมแต่คุณรอเมนูเสียงยังมามวยตาเหลวมาไม่ทราบเนี่ยมวยมาตาบ้านเนี่ยสนิทนี่ได้งาว่าตีละลงองเทมีรอตัดตัดลูกสาบาขนาดตัวกูเยอะป่ะถ้าส่วนโนเมนูตัดถ่ายมวยมอกาส่วนปวดทลายไปเลยมวยหมดตัดบีเดนเอาทุกชาติทุกชีเดมวยวารีตีบีมาด้วยเราเปล่ามวยตัดดาวมวยท้าสระดูรอเจ้าตัดตัดลงชาโมส่งพี่ไล่ไปเลยผู้สกิการอตองดูลอยเนี่ยเวมวยใกล้ขยันได้ตัวเองกูอัตตะเกลงไม่เปล่าเจ้ากาเลยผู้สกิขยันเดียกูအကောင်လုတ်ပြီးနေလို့မှာပဲဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့စာရေးသူတာတေးရဲ့မွေးမောဆွဲစလန်လေးဒီမှာနေပြီးဆုံးပါပြီခင်ဗျာနားထောင်သူမိတ်ဆွေများလည်းကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေခင်ဗျာ